ฮัลโหลมังลาวาคุณก็เปียเปียไปไม่เจ้าอย่างเลยก็รอกูก็ไม่มาลุยไล่ด่าในอังกฤษภาษาตะคาได้เปียงปียีปีเนี่ยซอฟต์แวร์เลยเจ้างูเปียเปียไปทํามาไปဖြစ်ပါတယ်ဒီซอฟต์แวร์လေးကအရန်ကိုအရန်ကိုအသုံးတည်ပါတယ်ဥပမာ translator လောက်တဲ့လူတွေအတွက်အရန်ကိုတတတဲ့နေလန်ကောင်းလေးပါအဲပြီးတဲ့ခါကျတော့အမှန်တော့ YouTube လောက်တဲ့လူတွေ YouTube လောက်တဲ့လူတွေပေါ့နော် YouTube လောက်တဲ့လူတွေနိုင်ငံခြားဗီဒီယိုတွေကို translate ပြန်လုပ်တဲ့အခါမှာအချိန်ကုန်တတ်တာသိမဲ့အဲ software လေးအကြောင်းပါ software လေးပဲဖြစ်ပါတယ်ဒီ software လေးအကြောင်းကိုမတင်ဆက်ပေးခင် channel လေးကိုအရင်ဆုံး subscribe လေးနှုတ်ထားပေးဖို့တောင်းဆိုချင်ပါတယ်เนาะကဲ season လေးကိုစလိုက်ကြရအောင်အခုပြပြမဲ့နေလေးကကိုကအင်္ဂလိပ်လူမျိုးတယောက်နဲ့စကားပြောချင်လို့ဖြစ်စေတငယ်ချင်းကိုအင်္ဂလိပ်လိုစကားပြောချင်လို့ဖြစ်စေကိုကမြန်မာလိုအင်းနေုံနဲ့အစားသားတွေကအင်္ဂလိပ်လိုပြောင်းပေးနေမှာပဲဖြစ်ပါတယ်ဝေါ့အရန်ကိုအသုံးတည့်တာပဲเนาะဟိုဘောเนาะကိုကအဲဘောเนาะကိုကအမနာအဲဘယ်လိုပြောမလို့အဲအင်္ဂလိပ်ကားတွေကြည့်ပြီးတော့အင်္ဂလိပ်ကားတွေကြည့်ပြီးတော့မြန်မာလိုမသိရင်ဒီ software လေးကိုနားထောင်ခိုင်းပြီးတော့ပြန်မာလိုပြန်ခိုင်းလို့ရတယ်เนาะ။အော်အရန်ကိုမိုက်တာပဲ။အင်္ဂလိပ်စကားတွေမဟုတ်ဘူးပေါ့เนาะ။အခြားဘာသာစကားတွေကိုလည်းအခုနည်းလေးအတိုင်းအသုံးပြုပြီးတော့အဲစကားကောက်ကောက်ပြပြောနေတာကြာစိတ်ဝင်စားတဲ့လူတွေအနေနဲ့အဲဒီဗီဒီယိုလေးကိုအဆုံးထိကြည့်သွားပြီးเนาะ။အဲ software လေးကိုဒါလိုက်ဒေါင်းရနေလူတွေအတွက်ကတော့ description မှာ link လေးချထားပေးမယ်เนาะ description မှာ download များတဲ့လူတွေအတွက်ကတော့ comment ကနေပြီးတော့ link လေးချထားပေးမယ်အဲ့ဒီကနေပြီးဝင်ထားလိုက်เนาะအဲတချို့က description နဲ့ comment တွေကနေ download မရဘူးလို့ပြောတယ်အဲ့ဒါဆိုရင်တော့ YouTube ဒါမှမဟုတ်ပါဘူး sorry Vimeo ဒါမှ Play Store ကိုတွားလိုက်ပါအဲ့ဒီမှာ search bar ကနေပြီးတော့အခုပြထားပေးတဲ့ software လေးကို down လိုက်ပါ GBOAD GBOOK ဆိုတဲ့ software လေးကို down ယူလိုက်ပါ GBOOK ဆိုတဲ့ software လေးကို install တင်ပြီးသွားရင်အဲ့ software လေးတဲ့ကိုဝင်လိုက်ပါ software လေးတဲ့ကိုဝင်ပြီး enable setting enable in setting ကလေးပေါ်လေးပဲအဲ့ enable in setting ဆိုတဲ့အဲ့ဒီလေးထောက်အကွက်လေးတဲ့ကိုဝင်လိုက်ပါအဲ့ဒီလေးထောက်အကွက်လေးတဲ့ကိုဝင်လိုက်ပြီဆိုရင် select import method ဆိုတာလေးထပ်ပြီးတော့ပေါ်လာလိမ့်မယ် select import method လေးကိုထပ်နေလိုက်ပါပြီးရင်အဲ့ဒီနေရာမှာ gbook ကိုရွေးလိုက်ပါ choose import method ဆိုတာပေါ်လာလိမ့်မယ်ခုမှပကံ keyboard တွေ frozen keyboard တွေရှင်အဲ့မှာ G keyboard ရဲ့ frozen နဲ့ပကံတွေပေါ်လာလိမ့်မယ်အဲ့ဒီကနေပြီးတော့G keyboard ကိုရွေးလိုက်ပါ G keyboard ကိုရွေးလိုက်ပြီးရင်အဲ့ဒီမှာ offset ဆိုတာပေါ်ပြီးရင် dank ဆိုတဲ့စာကြောင်းလေးရှိတယ်အဲ့ဒီ dank ဆိုတာလေးကိုနှိပ်လိုက်ပါပြီးရင် setting တွေကိုတွားလိုက်ပါကိုယ့်ရဲ့ဖုန်း setting တွေကိုတွားပြီးရင်အဲ့ဒီမှာ language ဆိုတဲ့ဟာလေးကိုရှာပြီးတော့နှိပ်လိုက်နှိပ်လိုက်ရင်အဲ့မှာမြန်မာရွေးလိုက်ရင်ဘာမိဆိုလေးပေါ်တယ်ဘာမိဆိုတဲ့ဟာလေးကိုရှာပြီးတော့နှိပ်ထပ်ပြီးရွေးချယ်လိုက်နှိပ်လိုက်နော်နှိပ်ပြီးသားရင်အတိမဘာမိဆိုလေးကိုနှိပ်ပြီးသားရင်အဲ့မှာကန်ဆယ်ရဲ့တန်းရဲ့ပေါ်လာလိမ့်မယ်အဲ့ဒီမှာတန်းကိုနှိပ်လိုက်ပါတန်းကိုနှိပ်ပြီးသားရင်ဘက်ကလုံးနဲ့ပြန်ထွက်လိုက်ဘက်ကလုံးနဲ့ပြန်ထွက်ပြီးတော့စာရေးတဲ့စီကိုသွားမယ်ဥပမာ Messenger တဲ့ကိုဝင်လိုက်ပါအဲ့ဒီမှာအဆက်3ဆက် Messenger တဲ့ကိုဝင်ပြီးတော့ keyboard ကိုနှိပ်လိုက်အမှအဆက်3ဆက်ဆိုတယ်မြင်လိုက်မယ်အဲ့ဒီအဆက်3ဆက်ပေါ်နေတဲ့အဆက်3ဆက်လေးကိုနှိပ်ကြည့်လိုက်နှိပ်ကြည့်လိုက်အမှ translate ကိုဖိနှိပ်ပြီးအပေါ်ဘားတန်းကိုဆွဲလိုက်ပါအဲ့ဒီမှာ translate လေးအဲ translate ဆိုတဲ့ဟာလေးအဲ့ဒီ3ခု6ခုမြောက်မှာအမှ5ခုမြောက်ဟာလေအဲ့လေးကိုနှိပ်ပြီးအပေါ်ဘာတန်းလေးကိုဆက်လိုက်ပါအဲ့လိုဘာတန်းလေးပေါ်လာပြီဆိုရင်တော့အတချမ်းနှိပ်လိုက်ပါတချမ်းနှိပ်လိုက်ပြီးတော့အဲဘာသာပြန်အကွက်ထဲကိုတင်ရလာသည့်သာသာဘာညာပေါ်လာတဲ့ဟာပါအမှ okay နှိပ်လိုက်နော် okay နှိပ်လိုက်ပြီဆိုရင်ဘာသာစကားကိုရှာမယ်ဆိုတဲ့နေရာလေးမှာမြန်မာလို့ပြောင်းပြီးရင်ကိုကမြန်မာလို့ရေးလိုက်တာနဲ့အင်္ဂလိပ်လို့ဘာသာပြန်ပေးမှာပဲဖြစ်ပါတယ်
เอออัตราการร้อนเอามาอืมเราไปร้อนอ๋อเนาะแต่เงี้ยเช่นบ้านเนี่ยเนี่ยอันลูอันลูเปียวเนี่ยอังกฤษ writing skill ทุกท่านลามาแบบเฉียบปากเลยเอออันนั้นส่วนอันเซนไปตามไปเฉียบปากเลยทีนี้แล้วเลยอ่ะต้องเต้นเมลล์มีอะไรมาเลยต้องที่น่าทำไปด้วยอันลองหัวใจสมัยจะมาเลยแล้วไปอยู่มาด้วยเหมือนเนาะบายบาย